ဟုတ်အရင်ရမုံဖြေခဲ့တဲ့ interview တွေလိုပါပဲရှင်ပြောင်းလိုက်တယ်ဆိုတော့တခြားအတွေ့အကြုံမရှိပါဘူးအရင်ကတည်းကရမုံကိုနာမည်ကပြောင်းတင်တယ်ဆိုပြီးတော့အကြံပေးကြတဲ့သူတွေအများကြီးရှိရဲ့နောက်မိသားစုဝင်တွေရောနောက်ချစ်သူခင်သူတို့ရောအကုန်လုံးပေါ့နော်ဆိုင်ရဆိုင်ရရောအကြံပေးကြတယ်ဒါပေမဲ့ရမုံကနာမည်အရင်ဖြစ်နေတဲ့အတွက်ကြောင့်မလို့မပြောင်းချင်ခဲ့ဘူးပြီးတော့နောက်တစ်ခုကဟိုရမုံညီမတွေရဲ့နာမည်မှာလှိုင်ပါတယ်လေအဲ့ဆိုဒီကိုတယောက်တည်းပြောင်းသွားမှာဆိုလို့ပြီးတော့အဲ့အချိန်တော့ကနာမည်အဲ့တော်တော်ကြာခဲ့တဲ့အချိန်တော့ပြောင်းခဲ့နာမည်ကကြာတော့အခုလိုမျိုးတစ်လုံးနဲ့ပြောင်းတာမဟုတ်ဘူးခွာလုံးဝကြီးမတူတဲ့နာမည်တစ်ခုပြောင်းခိုင်းတာပေါ့နော်ဒါကြောင့်မလို့ရမုံမပြောင်းချင်ဘူးဆိုတော့ဒါပေမဲ့ဟိုဒီကြာလာတဲ့အချိန်တော်တွင်းမှာလည်းရမုံဟိုကတော်တော်များများတောင်းဆိုကြတယ်ဟိုလုံးတဲ့နယ်လို့အကြံပေးကြတယ်ဘာဆိုရင်မောကဒီနုပညာစာလုပ်ပြီးဟိုတလားနှစ်လားမှာပြောင်းတာလည်းမဟုတ်တနေ့တနေ့မှာပြောင်းတာလည်းမဟုတ်တော်တော်ကြာမှာကိုတရင်နှုတ်ပြအဲ့ခုဆို၄-၅နှစ်လောက်တော့ကြာပြီပေါ့နော်အဲ့အချိန်ကြာမှာထပြောင်းလိုက်တာဆိုတော့ဟိုလူတွေကဟိုတမျိုးမြင်မှာဆိုလို့ရရမောကအရင်ဆိုရင်ငယ်အဲ့စိတ်နဲ့မပြောင်းဆိုပြီးတော့ပဲနေခဲ့တာပေါ့ဒါပေမဲ့ခုချိန်မှာတော့လုံးတဲ့နဲ့အချိန်လဲရောက်လာတဲ့အတွက်ကြောင့်မလို့ပြီးတော့ရမောရဲ့ဒီကျမ်းမာရေးလူမှုရေးစီးပွားရေးကိစ္စအဆအဆပေါ့နော်အဲ့ဒါကြီးအားလုံးအတွက်ရမောကဟိုလုံးတဲ့နဲ့အချိန်ရောက်လာလို့ဆုံးဖြတ်လိုက်ရတာပါရှင့်ဟုတ်ကဲ့ဟုတ်ခုနပြောင်းလိုက်ရတဲ့အကြောင်းတရားတော့ရမုံရှင်းပြပြီးပြီပေါ့နော်ဘာဖြစ်လို့လဲဆိုရဲအကြောင်းရတော့ဟိုပြီးတော့ဒါပေမဲ့ရမုံကဒီအိနေရရမုံတဲ့ဒီ personal account ပေါ့နော်ဒီ public account မှာတင်လိုက်တဲ့အချိန်မှာဟိုတော်တော်များများ shock ရောက်သွားပေါ့နော်ရုပ်တရက်ကြီးမပြောမစို့ပြောင်းလိုက်တယ်ဆိုရဲအတွက်ကြောင့်မလို့ပြီးတော့ရမုံကလည်းဒီ media ကိုဟိုဖိတ်ကြားပြီးတော့အဲ့လိုဒီလိုဒီလိုလုပ်မယ်ဆိုရဲအကြောင်းရအောင်မပြောလိုက်ပဲနဲ့ကိုအရင်ချိန်လိုက်သလိုဖြစ်တော့ပေါ့အဲ့ဆိုတချို့ fan တွေကကြောက်တော့လေရမုံလေဟို account ပဲ hack ခံရလားဟိုတခုခုဘာများဖြစ်လဲဆိုပဲအဲ့လိုထင်ကြရဲအားလုံးကဒါပေမဲ့ဟိုနာမည်ဒါပေမဲ့ရေမောကအဲ့လိုထင်မှဆိုလို့လဲ we love မှာရေမောရဲ့ဒီ mojito လေးရှိရယ် we love မှာရေမောကတည်စာရေးပြီးတော့ဟိုအကြောင်းအရာလေးကိုတော့အနေချင်းပေါ့နော်ဟိုအဆအဆုံမဟုတ်ရင်တော့မအနေချင်းတော့ရေမောရှင်းပြပြီးတော့အရင် post တင်လိုက်တယ်ဆိုတော့တချို့ကတော့တချို့ fan တွေကတော့နားလဲကြပါတယ်ဆိုတော့ဟိုအခုရုပ်တရက်ပြောင်းလိုက်တဲ့ပုံမှာတော့တမျိုးလဲစိတ်ကလေးကတမျိုးလေးလဲဖြစ်ကောင်းဖြစ်မယ်ပြီးတော့နှုတ်ကဘယ်သူမှကြိုးမှာမဟုတ်ဘူးလေနော်ရေမောကလည်းရေမောကိုယ်လည်းကိုယ့်ကိုနှုတ်မကြိုးသေးဘူးဆိုတော့ဟိုဒါပေမဲ့ကိုယ့်ကိုယ်ကိုလည်းဟိုတေးသေးချာချာဟိုမှတ်ထားပြီးတော့ပြုတ်ပြင်ပြီးပြောင်းလဲပြီးတော့ခေါ်ဆိုပါမယ်ပရိသတ်ကြီးလည်းဟိုအဲ့ဒီပုံမှာနားလဲပေးပါလို့ရေမောတောင်းဆိုချင်ပါတယ်ရှင့်ဟုတ်အဲနောက်ထပ်ကရေမောဒီမဂ္ဂဇင်းမဂ္ဂဇင်းတွေရိုက်ဖို့ပြောထားရှင့်မဂ္ဂဇင်းကာဗာတွေရိုက်ဖို့ရှိတယ်ဟိုဒီတစ်ခါရေမောကဒီလေးဟိုအရင်နေကြပုံစံနဲ့မဟုတ်ဘဲနည်းနည်းထူးခြားတဲ့ပုံစံလေးနဲ့ပရိသတ်ကိုအတိတ်ကလေးချပြချင်တယ်အဲ့လိုပုံစံလေးပြောင်းပြီးတော့ရေမောရိုက်ဖို့သွားမယ်ပေါ့နော်ပြီးတော့နောက်တစ်ခုကရေမော series ကထပ်ရိုက်ဖို့ရှိပါတယ်ရှင့် series ကဧပြီကျလို့ရှိရင်ရေမောနောက်ထပ်စိတ်ရချေရဆိုရဲ series ကိုစရိုက်ဖို့ရှိပါတယ်ရှင့်ဟုတ်ကဲ့ဒီအဲ့ခုနရေမုံပြောရဲစိတ်ရဲ့ခြေရာဆိုရဲကားလေးမှာရေမုတ်ရဲ့ character ကတော့ဒီမြင်တွေ့နေကြတဲ့မတူပဲနည်းနည်းလေးတော့ထူးခြားမယ်ထင်ပါတယ်။ဟိုဒါပေမဲ့ဇညွန်ရရေမုံတိကျပြီးတော့မဖက်ရသေးဘူးပေါ့နော်။ဒါပေမဲ့ရေမုံဟိုခံစားမိသလောက်ကတော့ဒီ character တွေရေမုံဟိုရေမုံဆိုအများအဖြစ်ရပြဿနာတွေကဒီဟိုမာနာကြီးရဲ့ခက်တံနဲ့တထေသမီးဆိုရဲ character နဲ့တိနေကြတာများတယ်။ဆိုတော့အဲ့လို character တော့မဟုတ်ဘူးဒီကားမှာတော့ဒါပေမဲ့ပုံမှန်တမျိုးချကောင်မလေးတယောက်ကနေပေါ့နည်းနည်းစိတ်မြန်တဲ့ယောက်ျားလေးဆက်ဆံပြုတ်မှုဆက်ဆံတတ်တယ်ဆိုရဲပုံစံလေးနဲ့ရေမုံတွေ့ရမယ်ထင်ပါတယ်ရှင့်။ဟုတ်ကဲ့ဟုတ်ကဲ့ဟိုစိတ်ကတော့ပြင်ဆင်ရမယ်ဆိုဒီကဇညွန်းပေါ့နော်ဇညွန်းကရေမုံလက်ထဲမရောက်သေးဘူးဆိုတဲ့အခါကျတော့ဇညွန်းရပြီဆိုလို့ရှိရင်တော့ရေမုံပြင်ဆင်ရမယ့်ဟိုအကုံလုံးပေါ့နော်ဟိုတသေးလေးကနေအကြီးအကြီးထိပြင်ဆင်ရမယ့်ဟာတွေအကုံလုံးရေမုံတေချာကျူးဆိုင်ပြီးတော့ပရိသတ်တွေအကောင်းဆုံးစူးစမ်းပြီးပြင်ဆင်သွားပါမယ်လို့ဟုတ်ကဲ့ရှင့်ဟုတ်ရေမုံပေါ့နော်အခုနာမည်ပြောင်းသွားရဲဆိုရင်တော့မှနည်းနည်းလေး confuse ဖြစ်သွားတဲ့အချိန်မှာတော့မှရေမုံနားလဲပေးချင်တာပရိသတ်တွေကိုကျေးဇူးအများကြီးတင်ပါတယ်ဟိုဟာကိုကိုကိုလည်းဝိမုံလှိုင်စာဝိမုံနိုင်လို့မခေါ်မိအောင်ပေါ့နော်調査ပြီးချိန်မှမယ်ပြိတက်တွေလည်းအဲ့ပုံမှာနားလဲဝေးကြပါပြိတက်တွေလည်းဟိုနာမည်ပြောင်းတော့ကျေးဇူးပြုပြီးတော့မှတ်ထားပေးကြပါလို့ပြောချင်ပါတယ်ရှင်အားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်